မလုံးမေမင်္ဂလာပါရှင်။ကျမတို့ရဲ့ Ghost Story World Channel အနေနဲ့ပြီးတော့ကြိုဆိုလိုက်ပါရစေ။ထုံလင်းတန်းဆက်ပေးချင်တာတော့မေရုတက္ကြိန်စာဆိုရဲဇိမ်ဝင်စားဝဲအပိုင်း၅ကိုထုံလင်းတန်းဆက်ပေးမှာဖြစ်ပါရစေ။ဒီတော့ကျမတို့ရဲ့ဇာတ်လမ်းဥစားလိုက်တော့မယ်။ကျမတို့တော့ခိုင်ပါရှင်။ရထပါလာမြို့ဟောင်းရှိတဲ့နေရာမှာဟိမဝေနာတောင်마ကြီးရဲ့အောက်ခြေတောင်ငယ်၃လုံးဝင်းရံထားတဲ့အလေရှူတွေမှာရှိနေပြီးတော့ တကယ်ကိုရှေးကျလွန်လာတဲ့မြို့ဟောင်းမြို့ပြကြီးတခုဖြစ်နေတယ်။တည်ပင်တွေ၊နှွဲပင်တွေ၊ရွှေထွေးစွာနဲ့ပေါင်းရောက်လျက်ရှိပြီးအစာဥပြက်တွေကအဲ့ဒီတည်ပင်တွေကြားမှာရှိနေတာ။အများဖြစ်တော့အစာဥပြက်တွေမှာကြောက်တုံးကြောက်ခဲအုတ်ချက်ပြားတွေနဲ့တည်ဆောက်ထားကြတာဖြစ်ပေတယ်။ကျွန်တော်တို့တည်းရဟာရထပါလာမြို့ဟောင်းကိုရောက်တဲ့အခါမှာမိမိတို့အတွက်အနေကျေလောက်တယ်လို့ထင်နေတဲ့နေရာမှာရွေးချယ်ပြီးတော့နေရာချကြလေတော့တယ်။မှတ်တမ်းတွေမှာဒီမြို့ကြီးဖြစ်ဆီးသွားတဲ့ တို့စုံနေရှင်ကြီးအကြောင်းလို့ပါတယ်ဒီနေရာမှာကျုပ်တို့အထူးသတိထားရမယ်နော်အနေနဲ့မှာပါနေရယ်လीဒါပြီးဥကိတ္တိတို့ရွာသူရွာသားတွေကိုအကောင်းဆုံးဒုက္ခပေးနေတဲ့တတဝါကြီးရယ်ဒီနေရာတဝိုင်းမှာပဲရှိနေတဲ့ဂူရဲမှာနေနေတာလို့ပြောတယ်ဟိုရွာအနေဒီအရောက်ရောက်ဖို့လက်မှတ냐ရဲ့ခေးလောက်ကြာတယ်လीဒီတတဝါတော့ဥတ္တရံစရာရွာနဲ့ရထပါလာမြို့ဟောင်းကိုညာချမ်းပောက်ရအောင်လို့သွားလာနိုင်ပုံရတယ်နော်ဟိုလူပြောပုံရဆိုရင်လူတွေထားနှဆလောက်ကြီးရဲ့ဆိုတော့ တမန်လူတွေထက်နှဆတော့ပို့ပြီးတော့မြန်အောင်သွားနိုင်တာဖြစ်မှာပေါ့ဗျ။အဲလိုပြောဆိုပြီးတော့ကျွန်တော်တို့တွေဟာနေပုံဆောင်ရွက်ကိုဖြန့်ရထပါလာမျိုးဟောင်းနဲ့မနီမွေမှရှိတဲ့ကုကြီးဒုံမဟုတ်လှန့်ကောင်းထဲမှာရှိတဲ့ဆရာကြီးဦးတိပိုင်ရဲ့နေဟောင်းကိုအရင်လက်ရှာဖို့အတွက်ပြင်ဆင်ကြတယ်။အရီနီယာရောအချိန်မရှိတော့တဲ့အတွက်အ ਨੇ ငယ်လုံးကြုံစိတ်ချရတဲ့တိုက်ပြည့်ကြီးတစ်ခုတွင်မှဝင်ပြီးတဲကိုကြရလေတယ်။အရီနီညာကဥပန်ကောင်းရဲ့အကြံပေးချက်အရ မီးကလုံးဝအသုံးပြကြပဲအစာတောက်တွေကိုအစင်တဲ့စားနိုင်နေတဲ့အတာဘူးငါးဘူးကိုထုတ်စားတော့ကျွန်ုပ်တို့တရေထားလိုက်မိတဲ့ချက်မှာကျွန်ုပ်တို့ရေပြေးပြင်းအောင်မှကဲလာတဲ့သူမှအဲ့ဒီနေရာတစ်ဝိုက်ကိုရောက်လာတဲ့ချိန်မှာစပြီးတိတိတတ်တာချင်းအမှုရာပြက်လာတာကိုတရေထားမိတယ်။သူ့ရဲ့အမှုရာမှာလွန်စွာထိတ်လန့်ကြောက်ရွံ့နေရရှိတဲ့ညာဘက်မှာတော့ခိုင်းလိုက်လို့ပဲတိအောင်တလေးစီကင်းဆောင်ပြီးတော့ဂျန်တဲ့သူတွေကအိတ်ကြတာ။ညာဘက်တစ်ချောင်းလုံးညီတိအနောက်ရှန်အန်ဒီတစ်စုံတရားမှမတွေ့ရပဲနဲ့ ညနေပိုင်းကိုရောက်လာတဲ့အခါကျမှကျွန်တော်တို့စတဲ့ချနေတဲ့နေရာရဲ့မြောက်ဖက်ဆူဆူဘက်စီကနေဆူဆူဝါဝအော်တန်ကြီးတစ်ချက်ကိုစတင်ပြီးတော့ကြာရတယ်။အော်တန်မှာအတော်ဝေးစီမှဖြစ်တော့လေအနားမှာကပ်ပြီးတော့အော်နေတကဲတူပင်ပြပြပြင်းပြင်းကြားနေရတယ်။အတန်မှာပင်လေဟီတန်လိုမျိုးမိုးချင်းတန်လိုမျိုးတုံဟီထွက်လာပြီးတော့ကြောက်မက်ဖွယ်ရာကောင်းလာတဲ့အတန်မျိုးဖြစ်ပေတယ်။အဲဒီအော်တန်ကြောင့်ကျွန်တော်တို့အလုံးကြားရတဲ့အတွက်အေးပြော်နေရမှာလန်နိုးလာတာအဲဒီအော်တန်မျိုးကို ဥသိ့နေစရရွာမှာရှိနေစတဲ့놈ကတကြိမ်ကြားခဲ့တဲ့အတွက်ပုံမှုစုံရင်မှုဖြစ်ကြတယ်။အတန်ကြတော့နောက်တစ်ကြိမ်ထထော်တန်ကြားရတယ်။အဲ့ဒီအော်တန်ကြားပြီးတော့မရှိမနှောက်မှပဲအဝေးမှလာနေတဲ့ခြေတန်လူလူစတင်ပြီးတော့ကြားလာရတယ်။ခြေတန်မှာတလန်းချင်းနေလာဟန်ရှိတော်လေလွန်စွာလေးလံလာတဲ့အညာဝိထုနဲ့မြေပေါ်ကိုဆောင်းနှလာတဲ့ကဲတို့မြေမှာတိမ့်တိမ့်တုံနေတော့တာ။ဒါကြောင့်ကျွန်တော်တို့တွေလေးလုံကြုံတဲ့နေရာကိုရွှေ့ပုန်းခွေပြီးတော့အချိန်လေးကိုစောင့်နေနေတယ် ခြေတံကြီးမှာတပြေးပြေးနဲ့နှိဒရက်နှိလာပြီအဲ့လိုနှိလာလေးလေးကျွန်တို့ကဲခဲ့တဲ့လူမှဒခုလုံးတုံတုံယင်ရင်ဖြစ်မျိုးကိုဝင့်နေရင်ကပါဇက်ကနေလေတတဝကြီးလာပြီတတဝကြီးလာနေပြီအဲ့လိုကြယောင်းကြရန်ပြောဆိုနေရအနည်းနာမှရှိတဲ့ကျွန်တော်ကသူ့ရဲ့ပါဇက်ကိုအသက်မထွန်းအောင်လို့ဖိဖိတ်ထားရလေတော့ခင်နာကြတော့ဆူဆူဝါးအော်တံကြီးတစ်ချက်ကြိုက်ရပြီးတော့ခြေတံကြီးကကျွန်တို့တို့ပုံနေရတိုက်ပြက်ကြီးနေကိုရောက်လာတယ်၎င်းရဲ့ခြေတံမှာအပေမြပြင်းထန်တယ်လဲဆိုရင်တော့ ပြေပြန်တာမကအုတ်တိုင်ကြီးတစ်ခုလုံးတော့တိမ့်တိမ့်တုန်နေလေတော့တယ်။အဲဒီလိုတုန်လုံးမှုတွေကြောင့်ညစည်းမုံနေနဲ့အချိုးအပြက်အဆာနာတွေအောက်ကိုပြုတ်ကျလာတာပေါ့။ကျွန်ုပ်လည်းနဲ့ဖိထားတဲ့လူမှလည်းစောက်တီးရမရနိုင်လောက်အောင်လို့ကြောက်ရွံ့စွာနဲ့မိဆာကောင်းကြီးလာနေပြီ။မိဆာကောင်းကြီးလာနေပြီ။အဲဒီလိုရေရွတ်နေတဲ့အတွက်ကျွန်ုပ်ကအသက်မထွက်နိုင်အောင်လို့၎င်းရဲ့ပစ္စက်ကိုလက်နဲ့ဖိထားရလေတော့တယ်။ ကြောင်ရီရတဲ့ခြေတံကြီးကကျွန်တို့တို့ပုံလိုက်အောင်တိုက်ပြချည်နည်းကိုယောက်တဲ့ကရတ်တန့်သွားလေတယ်။ကျွန်တို့တို့အလုံးမှာအသက်မရှင်ွင့်အောင်ဖြစ်နေတာအေးလာတဲ့အချိန်မှချင်းလင်ကစားဇောချွေရောင်မှပြန်နေပြီ။ကျွန်ုပ်လည်းနဲ့ဖိထားတဲ့သူမှလည်းဒီကုလုံးဇောချွေရီပြန်နေတာ။ထូចခြင်းမှာအဲ့ဒီခြေတံကြီးကျွန်တို့တို့နေရာကိုယောက်ပြီးတော့ရက်သွားတာနဲ့စောစောပတ်ဝန်းကျင်တစ်ဝိုက်မှာကြားနေရတဲ့တခြားအတန်တွေအဲ့ဒီအတန်တွေအလုံးတိတ်ဆိတ်ငြိမ်သက်သွားနေတော့တယ်။ကျွန်ုပ်လည်းစိတ်ဝင်စားလို့နဲ့အတွက်မနေတာတော့ပဲနဲ့ အနာမရှိရတဲ့နေရောင်ကိုကြောအသာကြည့်လိုက်တယ်။ကောင်းကင်မှာလရောင်ရှိနေသီဆိုတော့လေနှင်းမှုန်နှင်းစက်တွေရှိနေသီဟာတဲ့ຈောင်းတိရိပ်တွေ꿰နေသီဟာတဲ့ຈောင်းကဝိုးတဝါမြသားမြင်နိုင်တယ်။ကျွန်တော်တို့ပုန်းကွယ်နေရာတိုက်ပြစီနဲ့ဂိုင်းနေငယ်ကွာတဲ့နေရာမှာရှိတဲ့တစ်ပင်ရအောက်မှာမဲမဲဒရန်းကြီတစ်ခုယက်နေတာကိုလှမ်းပြီးတော့မြင်ရတယ်။မမကြီးယက်နေတဲ့အဲ့ဒီဒရန်းကြီမှာလူဝင်းတကောင်လိုလိုမျောက်ဝင်းတကောင်လိုလိုနေရာမှာယက်နေကြတာဖြစ်နေတယ်။အရင်အောင်းနဲ့အလုံးထဲတာမှာက ခြေရန်လက်တံကြီးရရလေလူတယောက်ထက်များစွာကြီးလာပြီးတော့ twin ရဲ့လက္ခဏာမှာ blue ကြီးတကောင်လိုမျိုးကြောက်စရာကောင်းလာတယ်။တတဝကြီးကတိတ်ဆိတ်ငြိမ်သက်နေတဲ့ပတ်ဝန်းကျင်ကိုတင်းငါမကင်းရှိရတဲ့အတန်ကြာအကြာခက်နေတာ။နေမောင်ကတော့အေးကျုံလာပြီးဆိုရင်သုံးနိုင်မှုအတွက်၎င်းရဲ့အမဲပြေတနာကိုအစံတဲ့ခြံဆောင်ထားလေတယ်။ကျွန်တော်တို့အုပ်စုတွေမှာတတိအကောင်းဆုံးသူမှမြတ်တိဝိတာဖြစ်နေတယ်။ဒီမှာဟာအဲ့လောက်နေကက်နေတဲ့အန်ဒီယကိုကြောင်ရဟန်တိတ်မရှိပဲနဲ့ ရဲရဲတဲတဲလှမ်းကြည့်နေတာကိုတွေ့ရတဲ့အတွက်ကျွန်ုံမာလေးသူမရဲ့တက်တည်းကိုစိတ်ထဲမှာကျိတ်ပြီးတော့ချေကျုံမိတယ်။ခဏကြတော့မမကြီးရဲ့နေတဲ့တက်တော်ဝါကြီးကကျွန်တို့တို့ရှိရာတိုက်ပြည့်ကြီးရှိရာဘက်ကိုလှမ်းကြည့်နေတာ။ညီမောင်က၎င်းကုန်ထားတဲ့ပြောင်းရှည်တနက်ကိုပြင်းလိုက်တယ်လို့ကျွန်ုပ်ကလည်းမိမိကန်ဆောင်တဲ့ခြုံလုံးပြူတနက်ကိုအေးရှိရင်တုံနိုင်မှုအတွက်အစင်အတွင်ပြစ်ထားလိုက်တယ်။တက်တော်ဝါကြီးကကျွန်တို့တို့ရှိနေတဲ့တိုက်ပြည့်ကြီးရှိရာကိုအတန်းချအောင်ကြည့်နေပြီးတော့မှဘလို့စိတ်ခုရောက်သွားတယ်မသိပါဘူး။မြောက်ဖတ်တောင်ကုန်းကနေကျော အဖတ်ကိုဆင်းသွားနေတော့誒ခါကြာမှကျွန်တော်တို့ဒရီမှာအသက်ဝအောင်ရှူပြီးတော့တက်ပြင်းချနိုင်တာနောက်တနည်းမနဲ့လဲနေတဲ့ခါကြာမှကျွန်တော်တို့ကိုကဲတင်လာတဲ့သူကအဖြစ်မှန်ကိုဖွင့်ပြောနေတော့တယ်သူရဲ့နမြီမှာတက္ကတာဖြစ်ပြီးဂျုတ်တော့မေရုတက္ကဂိုင်းနာရိပါဟင်ဟုတ်ပါတယ်မေရုတက္ကဂိုင်းဆိုတာရှင်နဲ့ပေါင်းများစွာကဒီတောင်ကြီးတဝိုက်မှာရှိတဲ့ဆရာကြီးဦးဒိဗပါရဲ့ဂိုင်းပါပဲအခုဆရာကြီးအောင်ရှိတော့မဟုတ်လားရှိပါတယ်ဟင် ဘမရှိရလေဆွဆွကခမရာတို့မြင်လိုက်တဲ့တတဝကြီ न न းလိုလူဟာဆရာကြီးဥဒိဗပါပါပဲကျုပ်တို့နားလေအောင်နည်းနည်းတော့ရှင်းပြပေးပါဦးဗျာဆရာကြီးဥဒိဗပါဟာရထပါလာပရမညာကိုချဲ့ထုတ်တော့မှယောဂီကြီးတဦးရဲ့သွေးอยู่ယူခဲ့မိလို့ကျိ ंसा မိပြီးတော့ဒီဘွားကိုရောင်းနေရလေဒီကျိ ंसा ကြောင့် तू ကတလို့ပဲတຕະလုံးနေတော့မှာလား तू သိရင်ခဲ့တဲ့ရထပါလာပရမညာကြီးကိုဖက်စည်းပြနိုင်မယ်ဆိုရင် तू ဒီဘွားကိုကျွတ်ပါလေဒါကြောင့်ကျုပ်တို့မေရုတကဂိုင်းနာတွေဟာ အနေနဲ့ရင်းရက်ကိုလှိမ့်လေဒီပရမညာရဲ့သတင်းကိုစုံစမ်းနေတာအဲ့လိုရှားတော့ရောသတင်းရပြီလားပမာပြီဘက်ကိုရောက်သွားပြီလို့သတင်းကြပါဒီကိန်းသားတခြားလေအဲ့ဒီကိုလိုက်သွားကြတယ်ဒါပေမဲ့လူတွေကမသိရင်တာဒီပရမညာကြီးကိုလက်ထဲမှာထားကြတာသိရင်တော့မထောက်ဝံ့ဘူးဗတ်ချုပ်လေပြတကယ်တော့ဒီပရမညာဟာကောင်းတဲ့နေနဲ့စီရင်ခဲ့တာမဟုတ်ဘဲနဲ့မကောင်းတဲ့နေနဲ့စီရင်ထားလို့ဂျိစာတင်းနေတဲ့ပရမညာတစ်လုံးလေးဒီပရမညာကိုယူထားတဲ့နေရာတိုင်း띠မာပဲ ကေထားပါတော့ခမရမေရုတကခိုင်းသားတရားဖြစ်ပါလျက်နဲ့ဘာကြောင့်ခုလိုဒုက္ခတွေ့နေရတာလဲကျုပ်တို့အရင်တော့ကတော့မေရုတကခိုင်းကိုအထင်ကြီးမိလို့အသိင်ဝင်နေတာအထက်ရောက်တော့မှဆရာကြီးကိုရံကလူသိမရှိတော့ပဲလူတစ်ပိုင်းတရိတ်စံတစ်ပိုင်းပဝါကိုရောက်နေပြီးဒါကြောင့်ကြောက်တာနဲ့ပြန်ထွက်ပြေးဖို့ကြံသေးကြတာအဲ့ဒါကိုသိသွားလို့နောက်ကနေလိုက်တက်တာလေဂျင်းနေညော့ကတော့သူ့လက်ချက်နဲ့သိသွားခဲ့တယ်ကျုပ်ကတော့ကန့်အားလျောစွာရှေ့ကဲကြောက်တဲ့ကြာပြီးအသက်မတည်ပြန်နေကြနေတာပေါ့ဗျာ ခင်ရမေရိုတကဂိုင်းသားဆိုတော့ဘာတောင်ဝင်ကိုယူရတယ်ဂိုင်းသားရဲ့တောင်ဝင်ကအဲ့ဒီဗရမညာကြီးကိုပြန်တွေ့အောင်ရှာပြီးတော့တောင်ဝင်ကိုပဲလုကြရတာဒီဗရမညာကိုပြန်ရရပါပြီဆိုရင်ဆရာကြီးကသူ့စီမရှိတဲ့ယရနာတွေအလုံးကိုခွဲပေးမယ်လို့ကတိပေးထားတယ်ဒါကြောင့်ဂိုင်းသားတွေကမမောနေကြတာတတက်ဆရာကြီးကဖေးနေမှာနေရလေကျုပ်တို့ကသူ့တေတနာသမားတွေပါဆရာကြီးဥဒိဋ္ဌပိုင်းအကြောင်းစိတ်ဝင်စားလို့မိတာပြောပြပြပါဗျာခင်ရသူအကြောင်းကိုစိတ်ဝင်စားရတဲ့ဆိုရင် ကိုသိရင်ကိုတူရာနဲ့အတူတူပဲဖြစ်လိမ့်မယ်နော်။ तू อะအန်เนကြီးดิจုတ်ก่าတော့မပြောဝင်ဘူး။ခမ ्या မချမ်းသာခြင်းမူလားကိုသက်က။အလူจုတ်ก่าဘာကြောင့်ချမ်းသာမှာလဲ။တတက်ခမ ्या ပြောတော့ရထပလံပြံမြောက်ရှာပေးနိုင်ချမ်းသာမယ်ဆို။ဟုတ်တယ်လေဗျာ။ဒါပေမဲ့ပြံမြောက်ရှာမှာမတွေ့သေးတာဘလို့လုပ်ပြီးတော့ချမ်းသာမှာလဲ။ခမ ्या တို့ရှာနေတာဒီပြံမြောက်မဟုတ်လား။ဟွန်းအလူလေစိန်စာတက်နေတဲ့ရထပလံပြံမြောက်ပြံမြောက်ပါလား။ခမ ्या ပြောတော့ ဒီပရမညာကိုပြီးရင်ရတနာပစ္စည်းပြရမယ်ဆိုအခုကျုပ်တို့မှဒီပရမညာရှိနေလေ။ဒါကြောင့်အဖွဲသားတချို့ကပြောတာအခုတော့မှတ်နေပြီရထပါလာပရမညာဟာခရီးသားအဖွဲတော်တွေဆီမှာပါလာလေလို့တင်ပြထားခဲ့တာလက်ဆက်တဲ့တော်ခမရို့ကိုကျုပ်တော်ရေခဲထောင်ကြမ်းမှာသွေးခဲပြီးတော့တည်ရတာမှာတတ်တောင်ပဲထင်းနေ။ဘာကြောင့်လဲဗျ။ခမရို့လက်ထင်ကပရမညာရှိမှန်သေးရဲ့။ဆီအိုင်းကအားလုံးကိုတပ်ပြီးတော့ယူမှာပဲ။ကျုပ်တော်ကန့်စိုးရမည်ဗျာ။ဒီလောက်လဲစိတ်ရက်ကြမနေစမ်းပါနဲ့။ ကျုတ်တုတ်ဖွေရခမရထင်တယ်လို့လလလနဲ့အလျှော်ပိတတ်တဲ့လူမျိုးတွေမဟုတ်ဘူးဒါကြောင့်ဒီနေ့အောင်ရအောင်လာခဲ့ကြတာပေါ့ကျုတ်တုတ်လက်ထဲမှာလက်နဲ့တွေပါပါရည်ဗျာကျုတ်တုတ်လက်နဲ့တွေဟာဘယ်နေရာမစိုးဖြုတ်ခွဲ့နိုင်နေထားပါတော့လေခမရကဘလို့ရွေကျက်နေတဲ့ဒီနေ့အောင်လာကြတာလေကျုတ်တုတ်ကခမရဆရာကြီးရှိတဲ့နေအောင်ရှာဖို့လာကြတာအလို့လေဗျာအနေအများလုံးနဲ့အလုပ်ကောင်မာရွေးပြီးတော့လောက်ကြပါပြီလားဒါရီတို့ကျုတ်ကရောမကြောက်ပါဘူးသူရှိတဲ့နေအောင်ဒါခမရတိပြော့ပြပေးဒီကနေ့ဆိုရင်မွေးတော့ပါဘူး ဒီရက်ကလူတွေကမိစားလိုက်လို့အမိပေးတဲ့လိုက်ကောင်းကြီးတွေမှာပဲရှိရလေဒါပေမဲ့ခမရကကျုပ်ရဲ့အသက်ကိုကယ်တင်ခဲ့တဲ့ကျေးဇူးကိုထောက်ပြီးတော့သတိပေးပြစီနော်အဲ့ဒီကူတွေကတော့လုံးဝမဝင်ကြပါနဲ့ဘာကြောင့်လဲဗျအဲ့ဒီလိုက်ကောင်းကြီးကနာမည်နဲ့လိုက်အောင်လို့အန်တီအများလုံးတို့သတိပေးရတာပါဝင်သွားပြီးရင်ပြန်ထွက်လာနိုင်တဲ့သူမရှိတော့ပဲအခုလိုသတိပေးတာကျေးဇူးတင်ပါတယ်ဒါပေမဲ့တလောင်းလည်းမစိုးရိမ်ပါနဲ့ကျုပ်တို့မှတာဏတ်တွေလဲပါတယ်လေလူရီကလည်းအများသားပဲဘာမှကြောက်စရာမလိုဘူး ဘာမပြရအောင်ဒီညရအောင်လို့ခရီးအတန်းတန်းနဲ့လာခဲ့ကြပြီးတော့မှဒီရောက်မှပြန်လှည့်သွားလို့ဘယ်ဖြစ်ပါ့မလဲခမရိုးတောင်းလို့မရရင်လေကျောက်အကျံတစ်ခုတော့ပေးပြစီဘလို့ချက်မျိုးလေဒီကနေ့မြောက်ဆုစုကိုတောင်းကုန်းနှကုန်းလောက်သွားမယ်ဆိုရင်တောင်းမြင့်မြင့်တလုံရှိရလေအဲ့ဒီဂူလေးမှာတရားကျင့်နေတဲ့ယောဂီကြီးတော်ရှိတယ်ဥဒိပ္ပလေအဲ့ဒီယောဂီကြီးဆိုရင်တိတ်ကြောက်တာခမရိုးအဲ့ဒီယောဂီကြီး ਨੇ အရင်တွေ့ရင်ပိုကောင်းမယ်ထင်တယ်နော်ဒါပေမဲ့တောင်းပေါ်လူများများတော့မတော်နဲ့ဘာလို့လေ အဲ့ဒီဘက်ကိုသွားတယ်လန်းကဥဒိဋ္ဌပါနေတဲ့ကူနဲ့သိပ်ပြီးတော့မဝေးလာတော့တော်ကြခင်ရို့လှမ်းမြင်သွားရင်လိုက်ပြီးတော့အန်ဒီပြေးလိုက်လိမ့်မယ်။ကောင်းပြီခင်ဗျားပြောတဲ့အတိုင်းသွားလိုက်ပါမယ်။အဲ့လိုပြောဆိုကရှေ့အစီစဉ်တွေကိုတိုင်ပင်ဆွေးနွေးကြလိတော်တယ်။နောက်တနေ့မှကျွန်ုံတဲ့အနီမောင်တို့နှစ်ယောက်တည်းတောင်ပေါ်ကိုတက်ခဲ့တယ်။ဥပန်ကောင်မြတီရီငကြုံနဲ့ငကြောတက်ကားရောတော့လုံကြုံဆိတ်ချတဲ့တိုက်ပြည့်စီတစ်ခုအတွက်မှထားခဲ့တယ်။မေရုတက်ကပရမညာရောတော့နီမောင်က၎င်းကူနဲ့မကဆောင်ယူလာခဲ့တယ်။ နီမောင so like ်မှာပြောင်း shift တနပ်ပါပြီးကျွန်ုပ်မှာ6လုံးပြူတနပ်ပါလေတယ်။တက်ကလမ်းညွန်လိုက်တဲ့အချိန်မှာတောင်ငုံနှဂုံကြော်လာပြီးတဲ့အခါတတိုးတွေဖုံးလန့်နေတဲ့တောင်မြေကြီးတစ်လုံးကိုလှမ်းမြင်နေ။တောင်မှာတိတ်ပြီးတော့မကြည့်ရတော့လေပေး400လောက်မြင်နေတယ်။ထူးထူးခြားခြားတောင်တောင်လုံးတတိုးကြီးတွေကဖုံးလန့်ထားလေရှိနေတာ။ကျွန်ုပ်တို့နှစ်ယောက်လေအရှိတ်ဘက်တောင်နောင်မှာပဲအပေါကူတက်ခေတယ်။နီမောင်ကတနက်ကိုအသင့်ပြင်လိုက်သလိုကျွန်ုပ်ကလည်း6လုံးပြူတနက်ကိုဆွဲထုတ်လိုက်တယ်။ ဝဝံဖြူကကျွန်ုပ်တို့တနတ်တွေပြင်းနေတာကိုမြင်တဲ့အခါချက်ချင်းရံမူရံပြေးလာတယ်။ဏီမောင်က၎င်းလက်ထဲမှာတနတ်နဲ့ထိုးချစ်လိုက်တယ်။အဲဒီအချိန်မှာပဲဝဝံဖြူနဲ့ကျွန်ုပ်တို့ယက်နေတဲ့ကြားတစ်ပင်အကွယ်တဏှာကလည်းလူတစ်ယောက်ထွက်လာတယ်။ထွက်လာတဲ့သူကယောဂီကြီးတူ၎င်းကပြေးလာတဲ့ဝဝံဖြူဘက်ကိုလှည့်လက်ကပြလိုက်တဲ့အခါဝဝံဖြူမှာဒဇုံတခုနဲ့တွန်းထုံလိုက်ခြင်းခံလိုက်ရသလိုနောက်ကိုဖင်ထိုင်ရဲလဲကြသွားပြီးတဲ့နောက်နောက်ចောင်းကိုပြန်လှည့်ပြေးသွားနေတော့တယ်။ဝဝံကြီးပြောက်ွယ်သွားတော့မှယောဂီကြီးက ကျွန်တော်တို့နှစ်ယောက်ရှိအောင်လှဲလာတယ်။ယောဂီကြီးကတခြားသူမဟုတ်ဘူး။တစ်ချိန်ကနေမောင်းအင်ကိုထူဆန်းစွာယောက်လာတဲ့ယောဂီကြီးကကျွန်တော်တို့နီကိုယောက်လာတာ။ကျွန်တော်ကအမြင်လုံးအံ့ဩနေကြသလား။မအံ့ဩပါနဲ့လေ။သင်တို့ယောက်လာမှန်မှန်ဒီလိုကျွန်ုပ်လာစောင့်နေတာ။ကျွန်တော်တို့လာမှန်မှန်ဘာလို့သိတယ်လဲ။ကျွန်တော်မှသိနိုင်တဲ့စွရင်နေအများကြီးရှိပါတယ်။သင်တို့ရှိအောင်ကျွန်တော်ယောက်ခဲ့စင်ကပြောခဲ့တာမှတ်မိသေးတယ်မဟုတ်လား။ဗာများပါလေ။သင်တို့ဆန္ဒရှိရင်ကျွန်ုပ်နဲ့ထပ်တွေ့နိုင်နေဆိုတာလေ။ အခုတင်းတို့နှစ်ယောက်ကျွန်ုပ်နဲ့တွေ့ဖို့ဆန္ဒရှိကြတဲ့အတွက်ကျွန်ုပ်လာဆောင်နေခြင်းသာဖြစ်ပါတယ်။ဟုတ်ပါတယ်။ကျွန်တော်တို့ယောဂီကြီးကိုမေးဆ earch ရှို့လာခဲ့တာ။ကျွန်ုပ်ကူရှိရတော့လိုက်ခဲ့ကြပါ။အဲလိုပြောပြီးတော့ရှေးမှရှောက်ထားတဲ့အတွက်ကျွန်ုပ်တို့နှစ်ယောက်လည်းနှောက်ကနေလိုက်သွားကြလေတယ်။ဂူအတွဲမှာတော့မိဖို့တဖို့တောင်ရီအိုတလုံးနဲ့အမြင့်တနေရာမှာတော့ကျောင်း내ထုတ်ဆက်ထားတဲ့ဗုဒ္ဓရုပ်ပွားတော်ကိုဆုတင်ထားတယ်။ဂူထဲမှာတော့ယောဂီကြီးကကျွန်ုပ်တို့နှစ်ယောက်ကိုနတ်တာဖို့ငပြောတိမဲ့တလုံးစီနဲ့ ဝါကြီတောင်းတဲ့ရေတခွလာပေးတယ်။ကျွန်တော်တို့အນ့အမှာငပျောတိတလုံးစီနဲ့ရေတခွက်စီစားတောင်းလိုက်တဲ့အခါမှာတော့ပင်ပန်းမှုတွေအနေငယ်ပြေပျောက်သွားပြီးအနေငယ်လန်းဆန်းလာကြတယ်။ဂူရဲကိုရောက်တဲ့အခါနေမောင်ကရထပါလာဗရမညာရရှိပုံမှအစာပြုတ်အခုခยีထွက်လာတဲ့အချိန်ထိအကြောင်းအရာတွေကိုယောဂီကြီးကိုပြောပြလိုက်တယ်။အဲဒီအခါမှာယောဂီကြီးကသင်တို့ကကျွန်တော်ပြောခဲ့တယ်လို့ပဲဒီဗရမညာကြီးဟာချိန်စာတည်နေတဲ့ဗရမညာတလုံးဒီချိန်စာကြောင့်ဥဒိဘတ်ဟာလူစင်စစ်ကနေ ရိษ္ဆန်ပบวนရောက်နေရတာပဲလေဒီပဝါမျိုးနဲ့အသက်မရှင်ကျင်းလို့လည်းမရဘူးဝွေကျွေးမကုန်မချင်းဆက်ရအောင်ပါပဲဒါပေမဲ့အခုတော့ဗရမျာဒီနေ့အောင်ပြန်ရောက်လာပြီဆိုတော့သူ့ဝက်ကကျွတ်တော့မှာပါကျွန်တော်တို့ကသူ့နဲ့တွေ့လို့ဖြစ်ပါမလားယောဂီကြီးတင်နုကသူ့နဲ့မတွေ့ခင်သူကတင်နုနဲ့လာတွေ့မှာပါယောဂီကြီးကသူ့နဲ့ဘယ်လိုများပတ်သက်နေလို့ရန်ငုံငုံလိုက်လာတယ်လဲဆိုတာပြောပြပေးပါဦးကျွန်တော်တို့ကဒုက္ခရောက်နေတဲ့တတဝါတွေကိုကယ်ဆယ်ခြင်းနဲ့သူတွေလေဒီဗရမျာရှိနေတဲ့ သူဒီဝက်ကကျုံမှာမဟုတ်ဘူးဒါကြောင့်တင်းတို့ကိုဟိမွေນາအောင်လာပြက်အောင်လာခဲ့ဖို့တ레이လာပြည်တာကောင်းပါပြီယောဂီကြီးကျွန်တော်တို့ရည်ရွယ်ချက်ကြီးပြည့်စုံမယ်ဆိုရင်ဒီပရမညာကိုဖြည့်ဆည်းပြည့်ပြီးပါမယ်လို့ခရီးပြေးပါတယ်ဒါပေမဲ့ဘယ်လိုပဲပုံဖြည့်ဆည်းရမယ်ဆိုတာကိုလေတဆိုင်တော့ပြောပြပေးပါအောင်ဒီပရမညာကတိတ်တိတ်ရှိတဲ့စီရင်ွင်းနဲ့လှုပ်ထားတာဆိုတော့ဒီအတိုင်းတော့ဖြည့်ဆည်းပြည့်လို့မရအောင်လေတိလားရှိတဲ့သူဒါမှမဟုတ်တစ္ဆာပြုပြီးတော့ဖြည့်ဆည်းပြန်มาရလိမ့်မယ်တစ္ဆာပြုတယ်ဆိုတာဘယ်လိုပြုရတာလေ က <chat> ¿no? ိုယ်ရဲ့မှန်ကန်တဲ့စေတနာဓမ္မမဟုတ်ပြုလို့မှုတစ်ခုခုကိုတိုင်တဲခြင်းဟာတိစ္ဆာပြုတယ်လို့ခေါ်တယ်။ဥပမာသင်တို့တတက်လုံးမလောက်ခဲ့တဲ့အရာပဲဖြစ်ဖြစ်လောက်ခဲ့တဲ့အရာပဲဖြစ်ဖြစ်မှန်ကန်နေဆိုရင်တိစ္ဆာဖြစ်နိုင်တယ်လေ။တချို့ကအရက်ကိုတတက်လုံးတောက်တယ်။တချို့ကတတက်လုံးမတောက်ဘူး။တိစ္ဆာပြုတဲ့အခါမှာကိုပြုတဲ့ကိစ္စအောင်မှန်မှန်ကန်ကန်ပြုနိုင်ရင်တိစ္ဆာဖြစ်တယ်။တော့မှပဲယောဂီကြီးပြောတဲ့အတိုင်းလုပ်ပါမယ်။ဒါထက်ကျွန်တော်တို့ယောဂီကြီးကိုနောက်တစ်ချိန်ထပ်ပြီးတော့တွေ့နိုင်ပါသေးလား။ လောကမှာဘယ်យ um ៉ាងမှကြုံတင်ပြောလို့မရဘူးကျွန်ုပ်တော်၎င်းတင်တော့တော်၎င်းတေမင်းနဲ့မတွေ့ကြသေးဘူးဆိုရင်တော့ဘယ်ချိန်မှစိုးတွေ့နိုင်ပါ रे တဒတ်တေမင်းနဲ့တွေ့ဖို့ရ योग्य ကြီးနေနဲ့ကြုံသိနိုင်ပါတလားအမိဝမ်းနဲ့ကကြွတဲ့ချိန်ကစားပြီးစက္ကန့်နဲ့အပြတေမင်းနဲ့တွေ့နိုင်တယ်လူရေနောက်ဆုံးပန်းဝင်ရမယ့်နေရာလေတေချင်းဆိုရယ်ပန်းနိုင်မေဘဝခရီးတခြားအောင်လုံးမှာရခဲ့တဲ့တခြားပန်းနိုင်နေရာမမြဲဘူးလူတရာဘဝအတွက်အသေးစားဆုံးကတော့တေချင်းပန်းနိုင်မေ သိခြင်းတိအရဘသူအားမခံမလို့မရနိုင်ဘူး။ကောင်းပါပြီ။ကျွန်တော်တို့ကိစ္စဝင်အောင်မြင်ခဲ့ရတဲ့ဆိုရင်ယောဂီကြီးကိုလာတွေ့ပါအောင်မယ်။အဲလိုပြောဆိုနှုတ်ဆက်ပြီးတောင်အုပ်ကိုပြန်စင်ခဲ့ကြလေတော့တယ်။ကျွန်တို့စက္ကန်ကိုပြင်ရောက်တော့အခြေအနေကမကောင်းလာပြီ။အခန်းတောက်တနေရာမှာအတက်ပြောင်းနေတဲ့တက်ကောင်ကိုတွေ့ရပြီ။ဥပန်ကောင်ငစုံနဲ့ငကြောတို့မှဒညာတန်ချက်ကိုစီနဲ့ဖြစ်နေတယ်။ဘလို့ဖြစ်တာလဲဥပန်ကောင်။ခမရိုးထွက်သွားပြီးတော့တိတ်မကြပါဘူး။မေရိုတက်ကဂိုင်းသားတစ်ချို့ရောက်လာပြီးတော့ ဗရမြောက်အတင်းတောင်းစားလေ။မရတော့ကျုတ်တို့တတ်ဖို့စူးစားကြတာနဲ့တိုက်ခိုက်ကြရင်တက်ကတော့ထိတ်သွွားရှာပြီ။ဒါဖြင့်မြသည်ရီရောမင်းကလေးတို့တော့သူတို့ဖမ်းခေါ်သွားကြတယ်။မင်းကလေးတို့ပြန်လို့ချင်းရင်မိစားလှန်ကောင်းတွေကိုဗရမြားရုပ်ပြီးတော့လိုက်လာပါလို့မှာထားတယ်။ဘလို့လို့င်ကောင်းမလဲဆရာ။သူတို့ပြောတဲ့အတိုင်းလိုက်သွားပြီးတော့မင်းကလေးကိုကြည့်ရမှာပေါ့။သူကကျွန်ုပ်တို့ကိုအကူပြီးတော့လိုက်လာတာဆိုတော့ကျွန်ုပ်တို့တွေမှာတာဝန်ရှိရလေ။တက်ကလည်းထိတ်သွွားပြီဆိုတော့ဂူကြီးထဲဝင်ဖို့အတောကိုခက်မင်းတင်နေနော်။ ဒါတော့လည်းစိတ်ပူနေပါနဲ့မောင်နီမောင်ရဲ့ဒီကိုယ်လေးကိုကျုံတဲ့အူမုကောင်းတို့တခါဝင်ဘူးတယ်အထက်ရောက်မှကြိတ်လို့ကြတာပေါ့မကောင်းဘူးလားကောင်းပါတယ်ဒါပေမဲ့မဝင်ခင်မှာအချိန်နေစောင့်ကြည့်ပူကောင်းမယ်ထင်တယ်နော်အင်းဒါလည်းမဆိုးသူတို့ရဲ့ဝန်လန်းထွက်လန်းသိရရင်တော့ပူကောင်းတာပေါ့အဲလိုပြောဆိုတိုင်ပင်ပြီးတက်ကအလောင်းကိုရေခဲရေအောင်မှမြုပ်နှံတဲ့ကြိုးလိုက်ကြတယ်ပြီးတော့မှမလိုအပ်တဲ့အသုံးဆောင်ပစ္စည်းတွေကိုတစ်ပြက်တည်းတနည်းအားမှာဝှက်ထားလိုက်ပြီးလက်နက်နဲ့စားနပ်ရိက္ခာအနည်းငယ်လက်နှိတ်မီကဲ့တမိအစားအစာရိရှိရာတွေကိုတည်ယူပြီး မိတ်စာနိုင်ကောင်းကြီးရှိရာဘက်ကိုထွက်ခေချလည်တော်တဲ့။တကယ်တော့ကျွန်ုပ်တို့ရောက်နေတဲ့ရတ္တပါလာမြို့ဟောင်းနဲ့ဥဒိဗ္ဗတဖြစ်တဲ့တတဝအခြေရှိတဲ့မိတ်စာနိုင်ကောင်းကြီးရှိတဲ့နေရာမှာမဝေးလာပြီ။ကျွန်ုပ်တို့ဟာအဲဒီလိုင်ကောင်းအဝါးနဲ့မနီးမွေ့နေရာမှာလေဝတ်စွာသခန်းချဂူဘဝချင်းရှိရာကိုအကဲခတ်ပြီးတော့စောင့်ကြည့်ကြတယ်။ဂူဘဝမှာအတော်တန်ကျွင့်ပြီးကြောင်းမန့်ဖွေရာဆင်းတရံရှိလာတယ်။တခါတည်ရံမှာတော့နိုင်ကောင်းကြီးတွင်ရနေအော်တန်ဟိတန်တချို့ကြားရတယ်။တညမှာတော့ဂူတွင်ရနေ မဲမဲဒရန်ကြီးတခုထွက်လာပြီး Natri Resort Ra-bet ကိုထွက်သွားခဲ့တာကိုလှမ်းမြင်လိုက်တယ်။အဲ့ဒီယာကောင်မြင်ရတဲ့ဥပန်ကောင်ကတတဝါကြီးကတော့အပြင်းထွက်သွားပြီပြုသူ့ထွက်သွားတဲ့ဘက်ကဥကိတ်တီတို့နေတဲ့ရွာရှိတဲ့ဘက်ပဲရွာလူတွေဘလို့ဒုက္ခသွားပြီးပြန်လည်းမသိပါဘူးအတန်ကြာတဲ့အချိန်ထိတတဝါကြီးကပြန်မလာသေးဘဲနဲ့အာယုံတက်ခန်နေတဲ့အချိန်ရောက်လာမှပြန်လာတာကိုမြင်လိုက်တယ်။သူရဲ့လက်ထဲမှာကြွဲတစ်ကောင်ပါလာပြီးကြွဲကိုဂျိုးတစ်ဖက်ကိုလက်တစ်ဖက်နဲ့အဲဒီတိုင်းဆွဲယူလာတာ။ ကျွဲတကောင်ရဲ့ကိုလေးချိန်မှမနေလာပြီ။အဲ့ဒီကျွဲကိုလက်တပတ်ထဲနဲ့ဆွဲယူလာနိုင်တဲ့ခွန်အားမှမနေလာကြောင်းတွေ့မိလာတယ်။တတဝါကြီးကဂူပောင်းဝရောက်တဲ့အခါရုပ်တရက်မဝင်သေးပဲနဲ့ရက်တံပြီးပတ်ဝင်းကျင့်ကိုအတန်းချအောင်လို့အကြေခတ်နေတာ။စိတ်ကျေနပ်ပြီးဆိုတော့မှကျွဲကိုဆွဲဂူလေးကိုဝင်သွားလို့တော့တယ်။ကျွန်တော်တို့စောင့်နေကြတဲ့အချိန်မှာတတဝါကြီးကနေအလင်းရောက်ရှိတဲ့အချိန်မှာအပြင်ကိုလုံးဝမထွက်ဘဲနဲ့ညနေပိုင်းရောက်မှအပြင်ထွက်လို့ရှိရင်တော့ကျွန်တော်ကြားဘူးတာကတော့လူလေးကိုအန်ဒီပြုတ်တဲ့တတဝါတွေမှန်သမျှ နေရအလင်းရောင်ကိုကြောက်ရွံ့ကြတယ်အထူတစ်ဖြစ်ဂူအောင်တတ္တဝါတွင်းအောင်တတ္တဝါတွေဟာအလင်းရောင်ကိုထိတ်ပြီးတော့ကြောက်ကြတာကျွန်တော်သူတိတ္တနာပြုချဲ့ရဒီတတ္တဝါမျိုးတွေဟာတခြားလက်နှက်ထက်အလင်းရောင်လက်နှက်ကိုပို့ပြီးတော့ကြောက်ရွံ့ကြရလေအလင်းရောင်လက်နှက်ဆိုတာဘယ်လိုလက်နှက်မျိုးလဲအလင်းရောင်လက်နှက်ဆိုတာနေအခါမှာဆိုရင်နေရောင်ကြည်လိုအလင်းမျိုးညအခါမှာဆိုရင်အာကောင်းလာတဲ့လက်နေတမီးလိုဆူရှတဲ့အလင်းရောင်မျိုးပေါ့အမောင်ကြိုက်တဲ့တတ္တဝါတွေဟာအလင်းရောင်ရဲ့တန်ကိုသူတို့ရဲ့မျိုးလုံးတွေကမခံနိုင်ဘူးလေ တဘာဝအနေထာရအမောင်နှမနေတဲ့တတ္တဝရတွေတွေးအောင်တတ္တဝရတွေရဲ့မျက်လုံးဟာတာမန်ထပ်ပို့ပြီးတော့ပြုံးနေလေရှိတယ်။ဒါကြောင့်အလင်းရောင်နဲ့တွေ့မှခံနိုင်ကြဘူး။အင်းဒါကြောင့်ဖြစ်မယ်တဲ့။ဒီတတ္တဝရကြီးအပြင်ကိုထွက်လာတဲ့ချိန်ဟာသံကောင်းရံလို့အမောင်ဆုံးအချိန်နေမှာရွေးပြီးတော့ထွက်လာလေရှိတယ်။ဒါဟာကျौတုတက်အခွင့်အရေးပေါ်ပြ။သူအပြင်ထွက်တဲ့အခါမှာကျौတုဟာအတွင်းကိုဝင်ကြတာပေါ့။တထက်ညတိရီကိုတော့တတ်မပြက်လို့တည်ပါအောင်တော့။ဒီလောက်လဲစိတ်ပူနေစမ်းပါနဲ့ဗျာ။မိန်းကလေးကိုတစားကန်ဖြစ်နေခေါ်ထားကြတာပါ။ သူတို့လူချင်းနဲ့ဗရမညာကတုတ်တုတ်လက်ထဲမှာရှိနေရပဲလေဗရမညာကမမြမချင်းသူတို့မင်းကလေးကိုဘာမှလုပ်ကြမယ်မထင်ပါဘူးအဲ့လိုဥပန်ကောင်းကပြောတော့မှနေမောင်းမှာအနေငယ်စိတ်သက်သာသွားဟန်ရှိနေတယ်တဖြင့်ကျွန်တော်တို့ဘယ်လိုလုပ်ကြမလဲ구래ခုဝင်ကြမယ်လေတတဝခြေအပြင်ကိုထွက်တဲ့ခြင်းကိုဆောက်ပြီးတော့အထဲဝင်ကြတာပေါ့ကျုတ်တို့လူချင်းနဲ့ဥဒိပိုင်းရဲ့ပညာမှတ်တန်းတွင်နဲ့သူ့ရဲ့ယရဏပစ္စည်းတွေကဒီခုထဲမှာရှိမှသိကြရတယ်လေမေရုတကခိုင်းသားတွေရောဒီထဲမှာရှိမနေနိုင်ဘူးလား ထုတ်ထင်တာကတော့မေရိုတကဂိုင်းနာတွေဟာဒီလိုင်ကောင်းထဲမှာနေကြရပုံမပေါ်ဘူးအကြောင်းရှိမှသာဝင်ထွက်သွားလာကြပုံရတယ်။ကောင်းပြီလေဒါလို့ဆိုရင်တဒဝါကြီးအပြင်ထွက်တဲ့ချိန်ကိုစောင့်ပြီးတော့သူထွက်သွားတာနဲ့ကျွန်တို့လိုင်ကောင်းထဲကိုဝင်ကြတာပေါ့။အဲဒီလိုပြောဆိုတိုင်ပင်ကြလေတော့ယ်အပြင်းပတ်မှလာရအောင်မရှိသေးတဲ့အကြောင်းနှင်းမောင်နှင်းဖွဲတွေကကြားနေကြတဲ့အတွက်ပံဝင်ချင်းတစ်ခုလုံးမဲမောင်တိတ်ဆိတ်လျက်ရှိနေတာကျွန်တို့ငါးယောက်မှလက်နေ deltaTime 3လမ်း တနတ်နဲ့ဒါရီကိုခြင်ဆောင်လိုင်ကောင်အပေါရှိရာဘက်ကိုစောင်းပြီးတော့ကြိတ်ရှုနေကြတယ်။ကျွန်ုပ်တို့တို့တွေမှာမိမိတို့ရောက်လို့တဲ့အရက်ကိုရောက်လာကြတကြောင်မိမိတို့လူချင်းတဲ့ပြည့်စေးတွေနဲ့မဝေးလိုက်တဲ့ညမှာရောက်နေကြတကြောင်ကြောင့်ဆေးအားတက်ကြွားလဲရှိနေတယ်။အထုတပြင်းနေမောင်းမှာမြတ်တိရီကိုကဲတင်လို့တဲ့စိတ်ဆန္နာတွေကြောင့်တနတ်တပြင်းပြင်းဖင့်တကြွားကြဖြစ်နေလျာဥပန်ကောင်ကမောင်းရင်ကြိရတာကာမလေးကိုတန်ယောက်စင်ဖြစ်နေပုံရတယ်နော်မဟုတ်ပါဘူးဥပန်ကောင်ရဲ့ ကျွန်တော်ကကိုတောင်မင်းကိုယူပြီးတော့ခေါ်လာခဲ့ရလို့စိတ်ပူနေတာဒါတော့ဟုတ်ပါတယ်ဒါပေမဲ့မောင်ရဲမှုညာအဲ့ဒါတော့ပို့နေသလားလို့အဲ့လိုပြောလိုက်တဲ့အခါညီမောင်ကဘာမှပြန်မပြောတော့ဘဲပြုံးရိုတာပြုံးနေနေတော့တယ်ငဇုံနဲ့ငကြောတို့ညီနောင်နှစ်ယောက်ကတော့ဒီခရီးမှပြင်ရောက်ပြီဆိုရင်ကျွဲတရှိန်ရတော့မှကိုတွေ့ရင်တက်ကြွနေရရှိတယ်အဲ့လိုနဲ့အချင်းချင်းစကားတိုးတိတ်စွာပြောရင်းနဲ့ဆောင်ဆိုင်နေကြစဉ်လမ်းကောင်းစီအတွင်ကနေအော်တန်ကြီးပေါ်ထလာတယ်အဲ့ဒီတန်ကြီးမှာ လိုင်ကောင်အတွင်းဝေးရလာတဲ့နေရာမှာကျေလောင်စွာအော်ဟစ်လိုက်တဲ့ဟန်ရှိတော့လေလိုင်ကောင်ရဲ့ပိတ်တံရែកခတ်မှုတွေကြောင့်အပြင်ကိုဟိန့်ထွက်လာတာအဲ့ဒီအတံကတမန်အော်တံမျိုးမဟုတ်ပြီဝန်းကောင်တွေကနေပြင်းပြပြီးတော့အာဂုံအော်ထုံလိုက်တဲ့အတံမျိုးအဲ့ဒီအတံမျိုးဟာကျွန်တို့ကြားဘူးခဲ့သမျှတော့အော်တံတွေထဲမှာတော့ကြောက်မက်ဖွယ်အရကောင်းဆုံးအော်တံဖြစ်တယ်ဆိုတော့ဝင့်ခန့်ရပြေတော့မေကျွန်တို့တို့တွေဘလောက်တောင်စိတ်ဆိုးနေတယ်လဲဆိုရင်အရာဝှက်ထို့တွေကိုစုတ်ကင်ထားတဲ့လက်တွေနဲ့အင်းကြီးအတွင်းမှာ ကိုဝမွှေးစေးတွေထထနေတာ ው တော့မှတရိပ်မပြုံမီတော့ပြီ။တကောင်းရန်ချင်းကိုရောက်တဲ့အခါပတ်ဝန်းကျင်တော့ဝိုင်အမောင်တို့တွေကဖောင်းအောင်တရဖောင်းလာနေတော့တယ်။အဲရီခိုင်မှာဂူပောင်းဝတဝိုင်စီကနေတတဝငဲလေးတွေရဲ့စူစူဝဝအော်လိုက်တဲ့အံကိုကြားလိုက်တယ်။ဂူပောင်းဝတဝိုင်မှာရှိနေကြတဲ့ညင်းငက်တွေအလန်တခြားပြန်ထွက်သွားတော့ကိုဝိုးတော်ဝမလဲမြင်လိုက်ရပြီးမရှိမနာမှပဲမဲမဲတတဝါကြီးတကဂူပောင်းဝကနေပြီးတော့အပြင်းကိုထွက်လာနေတော့တယ်။ တနတို့တရီမှာအသက်ရွယ်နောက်မှမိနေကြရလားတိတ်ဆိတ်ငြိမ့်သက်စွာနဲ့စောင့်ကြည့်နေစမှာပဲမေမေတဒဝါကြီးကဂူပြင်ကိုထွန်းလာပြီးအမောင်လေးကိုတုံးဝင်ပြောက်ွယ်သွားနေတော်ရယ်တဒဝါကြီးထွက်သွားပြီးရနောက်ပိုင်းဂူတွင်းကိုရုတ်တရက်မုံဝင်ဝင်သေးပဲနဲ့အတန်ကြာအောင်စောင့်ကြည့်ကြပြီးနောက်ထပ်အချိန်လေးတစ်စုံတရာမထူးတော့မှအတွင်းကိုဝဉံပြင်းကြတယ်အပေါဝမှာအတော်ကျင်းဝင်ပြီးဂူပေါက်တံခါးရှိနေတော့လေအတွင်းမိုင်းကိုရောက်တဲ့အခါအလျားရှိတဲ့လှန်ကောင်းကြီးတစ်ခုဖြစ်နေတာကိုတွေ့ရတယ် နီမောင်နဲ့ကျွန်တော်ကတနတ်တလက်စီကိုအစင်တဲ့ခြင်ဆောင်အကောင်းလာတဲ့9000ဒူ3000ဒူလက်နေမီယောင်တွေကိုအတုံပြူရှေးမှဥဆုံးဝင်ပြီးဥပန်ကောင်းတော့နောက်မှလိုက်ကြတယ်သူတို့မှ3000ဒူလက်နေမီတလက်ပါလာတယ်ဥမင်လန်ကောင်းကြီးမှာအတွင်းရောက်တဲ့အထိရှေးလျာနေဆဲဖြစ်ပြီးတော့အတွင်းရောက်လေပူမောင်လေဖြစ်နေတာဒုတို့အသက်ရှူဖို့အတွက်လေကောင်းလေသန့်ကိုရနေတယ်တဏီအောင်ရောက်တဲ့အခါရေအိုင်တိုင်ကိုတွေ့ရပြီးရေအိုင်ထဲမှာသွေးတွေစနေရတဲ့အတွက်သွေးရိုင်ကဲသူဖြစ်နေပြီး အဲ့ဒီအိုင်နဘေးမှာတော့ကြီးမားတဲ့ချေယာကြီးတွေကိုတွေ့ရတယ်။ဒါကြောင့်ကျွန်ုပ်တို့တို့တွေတ ිය ောင်းမျက်နှာတ ිය ောင်းကြည့်လိုက်တယ်။ကျွန်ုပ်တို့မှာလက်နေတံမီသုံးလက်ပါတော့လေတလက်ကသာအတုံးပြူပြီးတော့ရှိတ်ကိုဆက်ဝင်သွားရာအတွင်းကိုရောက်တဲ့အခါမှာလူတယောက်ခင်းထားတဲ့ကဲ့သို့ညီညာပြည့်ပြည့်တဲ့ကြောက်ခဲလန့်တလန့်ကိုတွေ့ရတယ်။အဲ့ဒီလမ်းမှာတစ်ချိန်ကကောင်းမွန်စွာအတုံးပြူကန်ရှိပြီးအခုခါမှာတော့ပေါက်ပြဲပျက်စီးလျက်ရှိနေပြီ။အဲဒီလူတွေတော့ရအခန်းကျဲကျဲတစ်ခုတွင်ကိုရောက်သွားတယ်။ တခြားဟိုသွားနိုင်တဲ့ဂူပေါက်သုံးခုကိုတွေ့ရတဲ့အတွက်ကျွန်တို့လေဘဲဂူပေါက်ကိုဝင်ရမှမသိပဲနဲ့ဝေခွေရခံနေတာလက်မနာရီကိုကြည့်လိုက်တော့မနက်၃နာရီထိုးနေပြီမကြခင်အယုံပြန်တက်တော့မှဖြစ်တဲ့အတွက်အပြင်းပြင်းထွက်သွားတဲ့တရဝကြီးပြန်ဝင်လာတော့မေကျွန်တို့စဉ်းစားရခံနေစဲမှာအဝေးမှဝင်လာတဲ့ပဲ့တင်သံတချို့ကိုကြားရတယ်အဲ့ဒီပဲ့တင်သံကတခြားမဟုတ်ဘူးအပြင်မှပြန်ဝင်လာတဲ့တရဝကြီးရဲ့ခြေတံဒါကြောင့်ကျွန်တို့လေအထိတ်မရှိတော့တဲ့အတွက် နိစရရာကြောက်တုံးတွေနဲ့ပြည့်စည်ပုံတွေနောက်ကိုအလယ်အမြန်ဝင်းရောက်ပုံကြရတယ်မရှိမနှောက်မှာပြင်အဲ့ဒီအခန်း၄ကိုတတဝါကြီးပြင်းရောက်လာတယ်အမောင်းနှေးမှဖြစ်တဲ့အတွက်တဲတဲကွဲကွဲမမြင်ရတော့လေလူထတ်တော့အယံမှအလုံးထေကနဆာသုံးဆာခန့်ကြီးမာတော်ရောတွေ့ရတယ်သူရဲ့လက်ထဲမှာမဲမဲတရံတခုပါလာတော့လေလူလားတရိစ္ဆန်လာတော့တဲတဲကွဲကွဲမမြင်ရပြီတတဝါကြီးဟာအခန်း၄ကြီးထဲမှာအတော်ကြာရပ်နေပြီတော့မှအရှိဘက်ကိုသွားတဲ့ဂူပေါက်တွင်ကိုဝင်သွားတော့ အရိခာကဂျာမကျွန်တော်တို့တွေလည်းတက်ပြင်းချနိုင်ပြီတော့တွေဘလို့လောက်ချက်မလဲအထက်ဝင်လိုက်သွားမလားမဖြစ်ဘူးထင်တယ်နော်ဒီလောက်မှောင်မှောင်မဲမဲနဲ့မှဝင်လိုက်သွားရင်အလုံးတိတ်ကုန်မှာပေါ့ကျုပ်တဲ့ပြောရမယ်ဆိုရင်သူဝင်သွားတဲ့ဂူပေါက်ထဲမှာမြသီတွေရှိလိမ့်မယ်လို့ထင်တယ်ရှိရင်လည်းအခုဝင်လို့မသိနေဘူးလေတရဝကြီးအပြင်းထွက်တဲ့အချိန်တောင်မှဝင်ကြတာပေါ့ဒါပြည့်အခုဘာလို့ကြောက်မလဲလုံကြုံတဲ့တချိန်မှာအိတ်ကြပြီတော့အလင်းရောင်ရတော့မှဟိုဘက်မှတွေ့ရတဲ့ဂူပေါက်တွေတွေကိုလက်ကြည့်ကြတာပေါ့ အဲ့လိုပြောဆိုတိုင်းပင်ပြီးလုံကြုံတဲ့နေရာကို၍ခိတားမြအိစံအနာယူချလေတော့တယ်။နှစ်နာရီသုံးနာရီခန့်အိစံလိုက်တဲ့အခါမှာတော့ဂူတွင်းကိုအလင်းရောင်နည်းငယ်ဝင်လာရတဲ့အတွက်အိပ်ပျော်နေရမှာလန်လို့လာလိုက်တယ်။ကျွန်တို့ဟာအတဲပါလာတဲ့အစာတောက်တွေကိုမြောက်ဝေစားတောက်ကြပြီးတဲ့နောက်အရှိဘက်ဂူပေါက်ကလွယ်ပြီးမြောက်ဘက်နဲ့အနောက်ဘက်ကိုတွားတဲ့ဂူပေါက်တစ်ခုအတွင်ကိုလိုက်လံကြည့်ရှုကြရာဂူပေါက်တိုင်းမှာအခန်းကျဲကြီးရရှိနေပြီး အဲဒီအခံတွေထဲမှာရှေးခေတ်ကအဂ္ဂိယတမသိပ္ပံပညာရှင်တွေအထုံးပြုခဲ့တဲ့ပစ္စည်းဟောင်းအမြောက်များကိုတွေ့ရနေရတယ်။အဲဒီပစ္စည်းတွေရာတော့ရှေးခါကသိပ္ပံပညာရှင်ကြီးဥဒိဗ္ဗအထုံးပြုခဲ့တဲ့ပစ္စည်းတွေဖြစ်ကြအောင်ခံမှန်းနိုင်နေ။ဒီမှာမှာအဲဒီပစ္စည်းတွေကိုမြင်တဲ့အခါများစွာစိတ်ဝင်စားမှုရှိတဲ့အခံတစ်ခုတွေမှာဇက်ကောမအယုတ်တွေတက်ဆင်ပြုလုပ်ထားတဲ့အကရိယာတွေတော့မှာတွေ့ရတယ်။ဥဒိဗ္ဗဟာ ပါဠိပုန်န <si ိုင်ငံတော်ကြီးကောင်းစားစေရှိခဲ့စဉ်ကဇက်ကောမအတက်ပညာတွေကိုအ ਨੇ နဲ့အများစုတို့လိုအမွေရလိုက်ဟန်ရှိပေတယ်။အွန်းအခုကာလမှာဘလို့မှရှာမတွေ့နိုင်တော့တဲ့ဇက်ကောမအတက်ပညာတွေကိုရပြီမဲ့မမြော်လင်းတဲ့ဂျင်စာတခုကြောင့်အခုလို့ဘဝဆိုးရောက်နေခဲ့ရတဲ့ပညာရှင်ကြီးတွန့်နှမျောစရာကောက်လိုက်တာနော်အဲ့ဒါဝက်ကျွေးကန်သေးတက်လာပြီဆိုရင်လော့ကီပညာတွေအစွမ်းထက်တဲ့တကူတွေနဲ့ဘလို့မှခြေဖြတ်လို့မရဘူးဆိုတဲ့တရကဘေပေါ်နီမောင်ရဲ့ အဲ့လိုဦးဘန်ကောင်ကပြောလိုက်တယ်။သူတို့ဖွဲ့မြောက်ဖက်ကိုတက်သွားတဲ့အခန်းတရှောင်လိုက်ချိန်တည်းကတနည်းအားမပိတ်ထားတဲ့အခန်းတစ်ခန်းကိုတွေ့လိုက်တယ်။အဲ့ဒီခန်းကိုကြောက်ပြချက်ကြီးတစ်ချောင်းနဲ့ပိတ်ထားတဲ့အတွက်တွန်းကြည့်တဲ့အခါအနေငယ်လှောက်ရှားသွားပြီးအပေါ်မှကြောက်မုန်ကြောက်ခဲတို့ချို့ပြုတ်ကျလာလေတယ်။ဖြှဲလို့ရနိုင်မှန်းသိတဲ့အခါမှာတော့၅ရောက်စလုံးဆူပြီးတွန်းကြည့်ကြတာပေါ့။တစ်ချက်နဲ့ချက်တွန်းကြည့်တော့လှောက်လာတယ်။ဂျိုင်းတူတွန်းလိုက်တဲ့အချိန်မှာတော့လူတယောက်ဝန်သားလောင်းလို့ပြွန်သွားလေတော့တယ်။အတွင်ရောက်တော့မဲမဲပုံးတွေကို မီးရောက်နေတဲ့အခါရရန်တဲ့တတုပုံတွေကိုတွေ့ရတယ်။ဒါကြောင့်ဒီခန့်ကိုအသေးစားပိတ်ထားတာပဲ။အထဲမှာရရန်တဲ့တတုတွေအများကြီးပဲပောက်ကွဲလိုက်တော့အလုံးကုံသွားပဲနော်။ညီမောင်ကပြောဆိုနေစဉ်ကျွန်ုပ်ကလက်ထဲမှာမီးရောက်နေအခန်းပတ်လေကိုလိုက်ကြည့်နေစဉ်တဏှာမှာအပေါုတ်တက်တဲ့လေကားတက်တီးကိုတွေ့တဲ့အတွက်အဲ့ဒီလေကားတက်တွေတိုင်လိုက်ကြည့်ရာအပေါဝသရံတစ်ခုကိုတွေ့ရပြန်ပြီ။အဲ့ဒီနေရာကိုလည်းကြောက်ပြချက်ကြီးနဲ့ခိုင်ခန့်စွာနဲ့ပိတ်ဆို့ထားတာကိုတွေ့ရတဲ့အတွက်တခြားသူတွေကိုခေါ် တမှန်တွန်းကြည့်ပြီးတော့ပွင့်သွားတဲ့အခါအပေါ်တက်ကိုတက်တဲလေးကားတွေကိုတွေ့ရတဲ့အတွက်အပုတ်ကတတ်သွားကြရမကြမီအပေါက်ကနေထွက်သွားပြီးတော့အပြင်ကိုထွက်နိုင်ကြနေတယ်။သူတို့ရောက်သွားတဲ့နေရာမှာဟိမဝန္တာတောင်စွရဲ့တနီးဟာအဲ့ဒီအပေါက်ကနေရာကိုအပေါက်ကနေသားတုတွေကဖုံးအုပ်နေတဲ့အတွက်ရုပ်တရက်မမြင်နိုင်ပြီ။ဒါဥမေလိုင်းကောင်ကြီးတည်းကအပြင်ကိုထွက်နိုင်တယ်လို့ဝက်ပေါက်ထွက်ပေါက်ဖေးလီဒီထွက်ပေါက်ကိုတွေ့ရတာကျုပ်တို့အတွက်တော့ဟန်ကြတာပဲ။ဒါတော့ဟုတ်ပါပြီအခုဘယ်လိုလောက်ကြမှာလဲ ญาติတွေကိုကဲဖို့ရှိရေလေနောက်ပြီးတော့จตุรတွေဒီ ನಿಯ ောင်ลาได้เยอะแจกก็เลยบ้ามาออมเงินดีတော့หมอบดูดิတော့กูเร้กูเปลี่ยนวินจ้าเมย์ဟုတ်เด้ญาติတွေကိုย้ายออกเก็บผู้เนี่ยจตุรหลุจนเนี่ยปิดซีบีอยากผู้อ่ะตัตวะจีก็ไม่ရှင်းเป็ดไปเนี่ยเบนี้เนี่ยมาย้ายไหนมาไม่หรอกดูละจีเนี่ยตัตวะจีโลเล่นเนี่ยရှင်းลงย้ายไหนมาบ่ล่ะดาก็รอต้วยจอกนี่ซะไม่รู้ว่าคุณเราก็ละแน่ตุยป่าระเว้ยเลยย้ายออกเนาะแกมาป้อ အဲ့လိုညီမောင်ကစိတ်အားထက်သန်စွာပြောလိုက်တဲ့ဇာတ်ကောင်ကိုအလုံးကသဘောပေါက်တဲ့အတွက်ဘာမှထွေထူးထူးထူးထပ်မပြောကြတော့ဘဲနဲ့အဲ့ဒီကုပေါင်းလန်တိုင်းအဖက်ကိုပြန်စင်ခဲ့ကြလေတော့တယ်။ဒီကနေ့ရကိုစတိုရီဝေါလ် channel ရကနေထုံလွှင့်တင်ဆက်ပေးခဲ့တာကတော့ဆိုင်းရီသူတရိတ်စက်ကဤတာထားတဲ့မေရိုတကကြိမ်စာဆိုတဲ့ဆွေဝင်စားပွဲအပိုင်း၅ကိုထုံလွှင့်တင်ဆက်ပေးခဲ့တာပါ။နောက်တစ်ခါမှာတော့ဆွေဝင်စားပွဲအပိုင်း၆ဇတ္တိပိုင်းကိုထုံလွှင့်တင်ဆက်ပြုံးမှာဖြစ်လို့စောင့်မျှော်ကြည့်ရှုအားပေးကြပါဦးလို့ပြောကြရင်လည်း ဒီနေ့စီစီရနဲ့နှုတ်ဆက်ပါရင်တော့အခုလိုချစ်ခင်အပေးကြည့်ရှုရတဲ့အတွက်ကျေးဇူးတူပေးတင်ပါတယ်ရှင်။